cosa qui, c'è attività per quella qui, no? Mauda, ma tutto lo è. Io ti chiamo a solo. Ma di? Tutto c'è lo è. No, che niente c'è lo è. Ciao, sei. Ciao, sei lì. Ciao, sei mamma. Quindi non hai sentito la mia esibi, no? Sta casa a te, ma tu tira un po' le tire. Tu tira un po' le tire, ma la guarda una tavola. A un dietro, ma lo guardo le tire. A mio cuore, che non sai te la guarda, io ti dico, ah, ti ma solo. E la una, o la, va male. ตรานาโอ้จะต้องลงยาวจะต้องลงยาวเนาะใช่ๆนี่เดียวไม่เอาเว้ยเออตราบล็อกเอาเนี่ยตราบล็อกเอาเนี่ยเอาเคก็เอาเนี่ยมันดีอ่ะเนี่ยมันดีอ่ะรถกว่าอ่ะมันดีมันดูดีมันดีเสียของเลยป่ะใช่โอ้มันไม่คุ้มมันต้องลง ไม่ดีกันนะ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 ไม่ดีกัน
sa ka zai ti ya ji tana na fa ti ya ji tana mai lo long na min lo pian ma ni ma lo ti si ni don ti ya uza ku yan ni cha lai bi ni ကြောက်ကြင်းနဲ့ဆိုတာကြောက်ကြင်းနဲ့ဆိုရှင်ဒီကနေ့ကတန်းကရန်ထုနေတာလေအာကိုရီကတော့ကတန်းကရန်ထုမှာမဟုတ်ဘူးပြစ်မှာမဟုတ်ဘူးနော်တနက်ကြည့်လို့ရှင်တော့လူဒီကောင်လေးဟိုတက်တက်ပြစ်မှာကတန်းကရန်နဲ့တော့ပြစ်မဲ့ရဲဘော်တွေတယောက်မှမပါဘူးလို့အာလက်ဒီလိုလက်ရောက်လာတဲ့အတွက်အာလက်ကြတော့မနှွဲနဲ့ဟလားမျက်ရည်မချုနဲ့ကတော့မေးချူလာတွေပါလေငါတို့ကတော့ဘာမှကြည့်မှာမဟုတ်ဘူးလုံးဆရာရှိတဲ့လို့ငါတို့ကတော့လုံးပါပဲငါတို့ကအမှန်တရားတွေတိုက်ပွဲဝင်နေတဲ့အတွက်ငါတို့တော့မကြောက်ဘူးနော်ငါတို့ကထားမယ်ဆိုဆောက်ရမ်းပြည့်ရပါဆောက်ရမ်းပြည့်ပြီးတော့ဆောက်ရမ်းကြလူပဲရှိလဲတည်ကြမပြည့်နိုင်ตุ้มอยู่จ้ะยาละโลเคชั่นยาละเออโลเคชั่นเตยยาละกูกันมาละทีนี้ไอ้นี่อยู่แล้วสู้ตีมาป่ะไม่รู้ดิตีมาป่ะกูสะคันเว้ยงั้นไม่ตีอูหมูดีมาหนีอยู่ได้ติ๊ดๆโบ่รู้อ่ะไม่ใช่หรอกตัวยูตงไว้ยูกันไว้มาโหซาดีมาดองตันเอ้ดองล่ะนี่อะกอลงป่าวลีลีโอติ๊ดๆโบ่ကျိုးဘီယွန်ဆိုင်လို့ဒီမှာလာနေတယ်။ဒီကောင်တေးရဲလဲမေးခဲ့တဲ့ကောင်ဟုတ်လား။ဒီတို့အလှကြရဲ့မျက်ရည်တော့မချူမိစေနဲ့။ဘီယွန်တီးနေတယ်။မတော်ကတော့မတော်တေးလဲတေးရဲတက်လဲတက်ရဲတိလား။ဒီတို့လိုရမ်းတော့မပြစ်ဘူးလေကောင်။ဟဲ့ဟိုမှာသူတို့ခြံအောင်နာသူ့အမေခြံအောင်နာရောက်တဲ့ဟာလေးလေးအဲ့ဒါကိုမိုက်ရဲမိုက်ရင်တက်ခဲ့ဆိုတဲ့နှမလိုးတွေခြံအောင်နဲ့ရောက်နေပြီလို့မအေးခြံအောင်နာရောက်နေပြီလို့အဲမိုက်ရင်ပြန်တက်ခဲ့လို့တော့ပထွေးလေးရင်အာမကိုးနဲ့နော်ဟင်းချက်နဲ့ပြောတာတာယာမဟုတ်ဘူးစိတ်ကြီးဒါပဲနော်တရားကြည့်တာဒါတရားကြည့်တာသိလားဟာဆလေးမြင်းဆောင်နှစ်ဖူးပြောင်ပြောင်နဲ့မင်းတို့ပြောပြောနေတယ်နော်ဆလေးမြင်းဆောင်ဆိုတာအားပဲတရားကြည့်တာသိလားနော်
ဒီမှာလူရောက်နေတာအခုသလေးမြင်းဆောင်အများဆုံးပါတယ်ဟုတ်လားသလေးမြင်းဆောင်ကပေဆောင်ဆောင်ကောင်လေးနော်ပေရဲ့သက်ရဲတဲ့ကောင်လေးကြည့်လားမင်းတို့မင်းတို့တိုက်တွေးကျင်နေတဲ့အမမသလေးမြင်းဆောင်ပြောင်ကြီးဆိုတာအမဒီမှာကြည့်လားနော်တခြားကြည့်လားကိုကလေးမှတောင်းရငါတို့လည်းစီကမမလိုက်ကိုကလေးညားပြီမောလည်းမင်းတို့လည်းတက်သည့်ရှိလို့မင်းတို့လည်းတက်သည့်ရှိလို့လက်နဲ့တာပြန်ကင်နေတာတိလားကိုယ်လည်းမတော်ညာငါတို့လည်းရှိ